ကျွန်တော်တို့ရဲ့ရှာနေကိုကျေးချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါလူလိုနားမနေတဲ့သူတွေလူရဲ့အခွင့်အရေးကိုချိုးဖောက်နေတဲ့သူတွေလူလောကကြီးကိုအကြီးတန်စေတဲ့သူတွေအမတန်ရင်ကြီးတဲ့အမတန်သိမ်မွေ့တဲ့အရှိတောင်အာရှမှာရှိတဲ့ကျွန်တော်တို့မြန်မာနိုင်ငံကနေထွက်ခွာသွားတဲ့မြန်မာလူမျိုးတစ်စပေါက်တွေအိန္ဒိယအဲ့ဒီတစ်စပေါက်တွေကိုတိုင်းပြည်ကိုပြန်တစ္ဆာဖောက်တဲ့သူတွေကြောင့်ဒီကနေ့အကြီးတန်းအယုတ်ဆိုးနေတဲ့အဖြစ်တွေကိုမြင်ရတာကျွန်တော်တော်တော်စီမကောင်းဘူးမြနိုင်ငံသားကိုရောက်ပြီးတဲ့နောက်ပိုင်းမှာတစ္ဆာဖောက်တဲ့တစ္ဆာမဲ့တဲ့ကုလူမျိုးချင်းပြန်တက်ခိုင်းတဲ့ခွက်ခေါက်သရောင်းသားတွေလည်းပဲဒီကနေ့ပုံနေပြီသူတို့ရဲ့အပျော်တွေကိုတိတ်တိတ်လေးပဲပျော်နေရပြီမြန်မာနိုင်ငံသားတွေကသူတို့မျှမပေးရဘူးခိုးကြောင်ခိုးရပျော်နေရပြီအဲ့ဒါတွေကအမတန်စီမကောင်းစရာကောင်းတယ်အခုပြည်တွင်းထဲကလူတွေခရစ်စမတ်အလွန်ကာလတွေမှာအကြမ်းဖက်ဖို့အတွက်ဒီ new year နဲ့ christmas ရဲ့ကြားထဲမှာအကြံဖတ်ဖို့တော့ချုပ်လို့ရလုံနေရတယ်။အဲတော့မြန်မာလေးလုတ်เนาะမြန်မာလေးလုတ်အရေးပြီကိုမြန်မြန်သွားကြ။တည်ခြင်းနဲ့တည်ပေးကြ။တိုင်းပြည်တော့အကျိုးမရှိဘဲနဲ့လုတ်တဲ့သူတွေလောကကြီးကိုအကြီးတန်းစေတဲ့သူတွေလောကကြီးရဲ့တန်ခတ်ခြင်းကိုခံရတော့မယ်။မြန်မာနိုင်ငံထဲမှာကျွန်တော်ခုနပဲလူတချို့တွေနဲ့စာသွားလာလုတ်တယ်ဗျာ။စာသွားလာနဲ့စကားလေးတွေပြောပြတယ်။ကျွန်တော်မြန်မာနိုင်ငံထဲမှာမြန်မာနိုင်ငံကိုချစ်တဲ့တိုင်းရင်းသားတွေအများကြီးရှိသေးတယ်။အဲ့ဒီတိုင်းရင်းသားတွေထဲကနေပြီးတော့တိုင်းပြည်ရဲ့နေရာဒေသအသီးသီးမှာတောင်းထမ်းဆောင်တဲ့လူတွေထွက်နိုင်ကြသည်ထွက်ပေါ်လာပါသည်လို့ကျွန်တော်ဆန္ဒပြုတယ်ဗျာဆုတောင်းတယ်။မြန်မာနိုင်ငံမှာရှိတဲ့မျိုးနွယ်စုသေးသေးလေးတွေတချို့နိုင်ငံကိုချစ်နေတဲ့သူတွေသူတို့ရဲ့အတွေးခေါ်အသိအမြင်တွေကတချို့တွေကတော့ကျင်းပြောင်းတယ်တချို့တွေကတော့ကျေပြန့်တယ်။အဲ့ဒီကျင်းပြောင်းတဲ့သူတွေကျေပြန့်တဲ့သူတွေတဲကနေတော့တိုင်းချစ်ပြည်ချစ်ကိုယ်နိုင်ငံကိုကိုယ်ချစ်တဲ့ကိုယ်လူမျိုးကိုကိုယ်ချစ်တဲ့ကိုယ်မျိုးကိုကိုယ်ပြန်တတ်မိုးထားကြတဲ့သူတွေဝေဖွားပေးနိုင်ပါတယ်လို့ကျွန်တော်ဆန္ဒပြုတယ်ဗျာ2021ခုနှစ်ကကျွန်တော်ပြောခဲ့တဲ့စကားလေးတခုရှိတယ်ဗျဒီကနေ့ဒီကာလာကြီးဟာတိုင်းသားမျိုးနွယ်စုတည်တည်လေးတွေအတွက်ကြီးစွာသောအခွင့်အရေးကြီးတွေကိုရရှိစေနိုင်တဲ့အခွင့်အလမ်းတွေပေါ်ပေါက်နေပြီကျွန်တော်တို့တိုင်းသားတွေမြန်မာနိုင်ငံထဲမှာအိုးစေသူနှစ်ဒီကလေးကတိုင်းပြည်ရဲ့တစ္ဆာကိုမဖောက်တဲ့သူတွေတိုင်းပြည်ကိုချစ်တဲ့သူတွေမိဘတွေကတပုံမဖြစ်ခဲ့ဘူးတဲ့သူတွေအကြမ်းဖက်မလုပ်ခဲ့ဘူးတဲ့သူတွေအခွင့်အရေးရှိတယ်ကိုကိုတိုင်းအရေးရှိမယ်ဆိုရင်တိုင်းပြည်ကိုချစ်တယ်ဆိုရင်ကိုယ့်ရဲ့ပြည်နယ်ကိုချစ်တယ်ဆိုရင်ကိုယ့်လူမျိုးကိုချစ်တယ်ဆိုလို့ရှိရင်အခုတွေကပညာတွေကောင်းကောင်းသင်ပညာတွေကောင်းကောင်းသင်ပြီးတော့တိုင်းပြည်ပြည်ပြတဲ့ပညာတွေကိုသင်အဲ့လိုတင်လို့ရှိရင်ကိုယ့်ကိုအကြောင်းပြုပြီးတော့ကိုယ့်ရဲ့မျိုးနွယ်စုတွေဂုံတက်လာပါလိမ့်မယ်ကိုယ့်ကိုအကြောင်းပြုပြီးတော့ကိုယ့်ရဲ့ပြည်နယ်ကြီးတိုးတက်လာလိမ့်မယ်ကျွန်တော်တခါမှ135မျိုးသောအမျိုးတွေမင်္ဂလာပါဆိုတဲ့စကားကိုကျွန်တော်မပြောခဲ့ဘူး135မျိုးမှာကတဲ့တကဘာလုံးမှာရှိတဲ့လူတွေမင်္ဂလာရှိပါစေလို့ပဲကျွန်တော်ရဲ့စိတ်ထဲမှာစိတ်ရှိတယ်ကချင်ကရကရင်ချင်းဗမာမော်ရခိုင်ရှမ်းစသည်အားဖြင့်တိုင်းသားအလုံးကိုကျွန်တော်ကတန်ဖိုးထားတယ်ဘာဖြစ်လို့135မျိုးကိုကျွန်တော်တို့ကအလုံးလဲကျွန်တော်မသိဘူးတချို့မျိုးနွယ်စုတွေကမြန်မာနိုင်ငံသားတွေကိုဖျက်ဆီးဖို့တက်တော့တမင်ကမွေးဖွားလာတာတော့မသိဘူးရှိနေကြလားတော့မသိဘူးအဲ့ဒါကြောင့်ကျွန်တော်တို့မြန်မာနိုင်ငံသားတွေအတိလေးလေးရှိကြအတိလေးလေးရှိကြအဲ135မျိုးထဲမှာကချင်ကရားကရင်ချင်းဗမာမော်ရခိုင်ရှမ်းအဲ့မျိုးနွယ်စုအကြီးကြီးတွေကနေဖောက်ထွက်ပြီးတော့မျိုးနွယ်စုတည်တည်လေးတရားရောက်ကနေပြီးတော့ကျွန်တော်ကတော့ဒီ135မျိုးသောမျိုးနွယ်စုထဲမှာဒီလိုမျိုးဖြစ်တယ်ကျွန်မကတော့ဒီမျိုးနွယ်စုဖြစ်တယ်ဆိုတာကိုချပြရင်းနဲ့ကျွန်တော်တို့အကိုတို့မတို့ကချမပြရင်တော့မှပဲမြန်မာနိုင်ငံရဲ့ဒီယာတူဒီဌာနမှာတာဝန်ကျနေတဲ့လှုပ်ဆောင်နေတဲ့အမတန်ထွန်းတောက်တဲ့သူတယောက်ဟာယောက်ျားတယောက်ဟာသူတွေမဟုတ်မိမတယောက်ဟာဒီမျိုးနွယ်စုကဖြစ်တယ်ဆိုတာကိုကျွန်တော်ရဲ့အကိုကျွန်တော်ရဲ့အမကျွန်တော်ညီကျွန်တော်ညီမတူတူမတွေကိုအကြောင်းပြုပြီးတော့ကိုမျိုးနွယ်စုတွေရဲ့ဂုံအယောင်ထွန်းတောက်လာအောင်လို့အလင်းဆောင်နိုင်တဲ့သူတွေဖြစ်ပါသလိုကျွန်တော်ဆန္ဒပြုတယ်ဗျာကျွန်တော်မျှော်လင့်နေတယ်ကျွန်တော်မြန်မာနိုင်ငံသားတွေထဲမှာတိုင်းသားတွေကလူတွေကိုကျွန်တော်မျှော်လင့်နေတယ်ကျွန်တော်တည်ထားတဲ့မျိုးနွယ်စုတွေရှိပါတယ်အဲ့ဒါတွေကိုရွတ်ပြလိုက်လို့ချင်းကျန်တဲ့လူတွေကိုမရွတ်တလို့မသိတလို့ဖြစ်သွားမှာဆိုတဲ့အတွက်ကြောင့်ပေါ့ဟမ်ဒီကနေ့မျိုးနွယ်စုတည်တည်လေးတွေရဲ့အခွင့်အလမ်းတွေအခွင့်အရေးတွေကအကိုတို့အမတို့ရဲ့လက်ပေါ်မှာရောက်နေပြီသားတို့သမီးတို့ကျွန်တော်ရဲ့တူတူမတွေရဲ့လက်ထဲကိုရောက်နေပြီကိုကိုရံရကိုမျိုးနွယ်စုကိုတည်ရအောင်လို့တော့ဆွမ်းဆောင်တဲ့လူတွေဖြစ်နိုင်ကြပါသည်အင်ဂျီကိုထောက်ခံတဲ့သူတွေတိုင်းဖြတ်ပြီးဖြတ်တူတွေနေနေရမနေဘူးအိုင်းဖြတ်ပြီးဖြတ်တယ်
Aku kenal lu bermacam cina di sini bi, cina di sini bi. Ada aku bawa gua tu bawa. Kenal lu cina memeh. Tala ini api dua bi, naik ni beli pura tu dia. Eh kenal lu tala ini api dua bi sura. Belu lu muri ni tami gua di sah malu. Beni gua sah bi di sah malu. Beni aku ni mat sah bi di sah malu. Aku kenal lu belu penjari gua tini bi ni jauh itu. Belu penjari gua tini bi le. Ada aku tu bawa. Cina lu neva pujo, no. Aku tami mampir ni dekat sebau ni. Aku pilih bang. Tak iya bang, tonya jo, tak dah bang, tonye jo ni, orang kata aku lo. Ya, metu aja lagi ni. Tak iya bang, tonya jo ni, tak dah bang, tonye jo, pemalu. Time ni gua dekai, tisau ni ni. Time ni gua dekai, kagui ni ni, eh, tak iya ni, si ni bila. Ini tanya ni macam ni apa? Kau cincin aku pihon tak pihon ni jauh. Emak dah warna dia kau ni, cina mah awi dia kau aku kau tuaji ni macam jauh macam apa? Orang kau ni siapa ni? Ini juga terukah tanah kau tuh biru ada. Di cepa teman ni juga berharap cina tahunu suai ni lah terus cari dia macam jauh no tahunu ka jadu vali pihon jauh cari ni dah teman macam ni cukup ni. Biru mama awi ni, nasib biru ada buluh panik cina tuh tahu apa? Tiada malam ni sebenarnya lihat ni rumah, mana yang biasa ni, mana rumah cuma biasa ni. Tahu ma, tahu ni jauh tu je, amazing tu. Juga keliru kan ni, terus, bau beli je. Ini bau pakai ni jauh tahu ma, di kau ni tu ada luar di luar ni, yang di luar ni. Ini lu, tahu ma, tahu ni jauh tu je, amazing tu. Bau beli dah kan, pasal lu ni mewah tu je, sura, baju panjang tu le, mana yang biasa ni. Ini biasa ni nak bayar ma, ini juga keliru tu, tuah panah, panah lu mewah lu. Eri keliru ye, mana bivari gu, panduari ye sura gu, mana orang apa orang. Tapi orang eri buyu panga, tamai mana ni kuwe pilih. Mesu nama ni ye sura luri ga, cepat tamai pilih ni. Ku jemine ku fusi ya, tuh sura luniya. Eri luniya ni dulu, tamia dai de, luda de, sanah sabjar de cima, turu ni dulu, tamu mati lu sura. Bimar dia gu, ye ye sese, dahane cepat mian tuh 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 luli tuh de. Eri lalu tuh ni hari gu, luniya ni. Nah, tujuh orang tapi permadu cuma ini bihkan ya, pilih lalu tujuh orang. Adi lumai ni ya, lusun ni ya, ni fusi ada cemi. Ti ko fusi ada ni ko cemi dulu ni ya. Nauka ni biro, lana dek ko kayu biro, pihon biro kalian, nyuji nauka ini pide. Ado fusi ada ni cemi nauka ni nyuji biro nyuji ti nyuji nauka ini ha. Adi keliru sih kan, lana dek ko lay biro ini sura gula, mah anuaya lay teh mah tiada le. Ada aga tamai mah dah dihupi ni le. Mesu nama negeri sura nyanyi ini ubah suci. Amido awasan suci tu nama negeri tu dega cepat damari muka beri lu depan. Taka tamai mana time macam aku pion ini sura macam macam aku buiwa terlalu cian ini kan? Itu tahunnya macam download sura megabyte ke? Amiya terangkan awak cakap nasi megabyte no tahun dia apa macam jadi terlalu. Nih aja lau cian ini. Macam aku memang tu apa jual itu no? Aku buiwa pengen terus download sura mah. Tamu lu jenis YouTube mah, di Facebook mah, macam yang lu cakap YouTube ni tuan jangan terlalu serem. Dah kata main pada ni kupi ni, elu tu main pada ni kau jangan lupa, macam ni dah mah. Tadi aku jangan bawa ni nato, orang sanjuci nyama ni dia tu dia, macam jauh mah dia tu dia terom nyala. Ini dia lu dia, dekat lu macam juga apa juga biar lebih dua cipah pun macam ini dia lu dia, apa dia ni kau yang kan saya lah mah, bau ni kuera lah, lain dia kau main thau thau lah, terhari cura lah. Okelir itu merinci nalari, alam apa ni? Tajam lu, tilu dia, juga apa itu macam apa sih buat orang? Tilu lu ini lu ni betul dia korang ya. Jepah, pih dia sura itu cakap apa ni? Tilu lu ini lu ni betul dia kuih jadi kian wajar lu buat orang lu, lu tu yang si dia lepas lu je ni gua macam ni lu dia buat apa ni jadi ya, no? Sejam kau. Tapi cakap ni gua jenak aku mari. Mati jojo mati jangan ni, tercium dah pungli dia, mati dah ni dia sah. Tercium cium jangan, thari ka, mati dah ini jiwa lah sura, jari ko pihon dua lima. Thaka, tak diri je de, terus jari je de. Netau ni nasi dekun ni pihwa lade masa nari jari, cina objogi gule keliru ko tumbuh caja bane, luji gule tercium pohwa gule tumbuh caja bane, tu objogi, tilu dia nama thau mian, cina objogi gak lawa nama thau ge. Senapja boleh ma, keliru tu diri ko cahja biro. Kelir tu mungkin kelir, biar pelawa mah ada masih diri kelir. Mula-mula jauh nak kelir, tapi jauh tu je, jauh nak ni ada diri kelir, payah lah mesti.
ยมัดเนี่ยยกทัวร์สุดเลยสายบุกจีดีสารนี่ดีกันแค่ไหนซีเรียลูกจ้าบ้าสุดเลยสายบุกจีดีกันแค่ไหนเปล่าที่เอาดันจ้าจ้าที่เกลือดีก็เมย์ปีกุ้งสิลูละเมนูเบียวโรเมคูเรสูปีดูดีกูท้าจีบเอาโนโอเกเรตุดีไอ้ที่เกลือดีก็เมย์ปีพายกุ้งเมย์ปีเนี่ยแต่อยู่กูยาวชินีจ้าบีละที่ลูกเมย์กูเนี่ยกู นายงานจ้าเรียกเขาก็มาเปลี่ยนเนี่ยจนเราเริ่มยามาลิงูเชียนเปลี่ยนเมย์เมย์ส่วนที่เอ็นยูจีพี่ลาเรเอเนดิกาลูดีปลุกเปลี่ยนพี่จ้ามาเลยโอนอลเนี่ยเปลี่ยนด้วยจ้าจนเราเอกูเรียมาเลยโอนอลเนี่ยเปลี่ยนด้วยจ้าเอเนดิฮะอันนั้นเอาแต่จ้าเรียกตัวเนี่ยยูมาจีเนี่ยเสียดีคู่เนี่ยแต่ไม่กูพี่ชี้จีเนี่ยเสียดีคู่เนี่ยดีกว่าเราลูกเพี้ยนที่ลูกมือเราลูกเพี้ยนแต่จ้าตัวก็พี่ชี้ตัวจ้าเราแบบพี่เลยแต่ก็เ
ไปแล้วเอาไว้ตรงกาลามาไหนมาเลยน้องบันเนี่ยเล่าหนีลูกเชียวไว้ตรงเอาไว้ตรงงั้นว่าไหนกูไหนแม่ส่วนเขาไปอันนี้จะต้องอับเล่าหรอไว้ตรงอับเล่าเลยอันนี้จะต้องจะสกัดกันตัวเปลี่ยวลมยาวหรอป้าจังเลยส่วนตัวเปลี่ยวแกอันนี้จะต้องว่ามันได้พันธุ์แบบกันไหนไหมนับไปนี่ไหนไหมต้องไปนี่ไหนไหมยูวันจะจีก้าเวียนลาบี ผมมาไล่เว้ยตัวเดียวนักเรียนสุดเลยอาชาในรูดจีลาบิโรอาชาเป็นสิบเอ็มอินเดียเนี่ยญี่ปุ่นเนี่ยเชื่อปานเนี่ยเชื่อกับบุญเนี่ยป้องนาเนี่ยในรูดจีลาบิโรพี่แกเรื่อยๆไอ้ไล่เว้ยก็เสียตัวเต็มไปแล้วไล่เว้ยเอามาดูตัวเท่าเดียวยูจีวงจีเดียคู่กันหรอเปรียวคุยไปดีลูกพี่แม่มาดีลูรู้น้ำเลยเด็กคนนี้ก็เลยดีกว่าไม่รู้เปรียวหรอไม่คู่เลยสูบปีดูดีกว่าท่าจีบเอาเงินท่าจีจะทำรูปแบบนั้นจะน้อยอะไรมาเล่ยเดี๋ยวมาดี
ใส่แต่ไม่ได้สักเปื่อยเลยลูกดีกันนี่หรอคลีริโก้เหมียวเป็นปีนี้จ้าบ้าละที่คลีริเย่เมนูเปียวโรเมคูเรซูปิดูริโก้ท้าจีบ่าวไอ้ลูกอ่อนเนี่ยตอนนี้จุ๊จ่อตอนนี้ใส่บ่าวจีริโก้จีโร่ที่คลีริก้ามูลานั่งจ้องคลีริไปสิทีเลยเปล่าที่เอาดันจ้าจ้าเลยถ้าก็เป็นยาเมเรตุเรียลเลยเอเนริเดมาสิทีเดือดรีนั่งเงินก้าวยาวนี่เดือดเสียเสียจ้องหน้าจีริข้าวข้าวจีริอ่ะถ้าที่กูมาท้าจ้าอุบยาโนเอเนริมาสิทีเดือดสนับจ้าวดอก
ไอ้ลูกดิอดีลูกลูกดิอ่ะสาคลีดิโกต้มชาจาเนี่ยคลีดิโกต้มชาเนี่ยแต่คลีเนี่ยต้มชาหลุลุชินเอามาပဲคลีดิโกเปลี่ยนไปแล้วเอ็งเปลี่ยนคันได้จ้าไม่ลุกคันจ้าอะคูไอ้ปฏิธานเนี่ยตัดไปไอ้ลูกลูกน้ําเนี่ยปฏิธานเนี่ยตัดไปฉี่ก็จ่นเลยพี่ลูกก็จ่นเลยพี่ลูกจ่นบ่ไม่ได้พี่บลาวดิวันเนี่ยบ่กองเลยบลาวดิเสียๆบ่กองเลยดีลูกดิအခုဒီထဲမှာကျွန်တော်ကိုဆဲမဲ့ညီကိုတွေရှိရင်အရင်မဆဲခင်မှာအမကြီးမအိုင်မင်းကြီးမှာဖုန်းလေးပါလှန့်ဆက်ပြီးတော့မှ YouTube ပေါ်မှာရှိနေတဲ့ဗီဒီယိုဖိုင်တွေ2023ခုနှစ်ဒီဇင်ဘာလ24ရက်နေ့ကအမကြီးတင်ထားတဲ့ဗီဒီယိုဖိုင်တွေကိုအမြန်သွားပြီးတော့သွားဖြတ်လိုက်တော့ဒရူးစောဆိုတဲ့လူခင်ဗျားတို့ဒေါင်းလုဒ်ဆွဲတော့မယ်အဲ့ဒါကတမိုင်းမှတ်တိုင်တစ်ခုဖြစ်နေပြီအမေစုနာမနေခဲ့ပဲဆိုတော့နေခဲ့တယ်ဆိုတော့မှဖြိုးစရာတော်တို့เนาะမပါလဲဟိုចောင်းသားဟောင်းရဲ့ဂျင်းမီတို့ဒီလိုလူတွေရဲ့ရုပ်မှမှုရဲ့နောက်မှာမျိုးရင်တော်တဲ့နဲ့ပန်ဆယ်လူကလက်နဲ့တွေကိုခွဲဝေပြီးနေတယ်ဆိုတာပါနေပြီအဲ့ဒီတင်းချက်လက်တွေကိုဒေါင်းလုဒ်ဆွဲတော့မှာသူတို့ဆိုကသူကိုယ်တိုင်ရှင်းပြမလို့တော့ဘူးအဲ့ဒါအမေစုသားသမီးအချင်းချင်းပြန်တိုက်ပေးလို့ရှိရင်ကာလာနာတိုက်လိမ့်မယ်ခင်ဗျားတို့အရှုံးကြီးရှုံးတော့မယ်အမေရိကန်မှာရှိတဲ့ခွက်ခေါက်ဒေါင်းသားတွေလည်းပဲဝီစတန်ဝင်ဒေါင်းအောင်ဆန်းစုလို့မအော်ရတော့ဘူးအဲ့ဒါသူတို့ဆိုကမအော်ခိုင်းလို့မအော်တာလားကိုကိုယ်တိုင်ကအဲ့လိုဝီစတန်ဝင်ဒေါင်းအောင်ဆန်းစုလို့ရှိရင်ညွှတ်မှာပြီးတော့တစိုက်ကတ်တာအဒီကောင်ကအသက်ခံမဲ့ကောင်ဒါကတော့အင်ယူဂျီဒီကျမ်းမှာရှိတဲ့အဲကောင်တွေကိုသူပြန်တော့မှတ်သားရတာပါကြနော်အမေစုထောက်ခံတဲ့လူနဲ့အမေစုမထောက်ခံတဲ့လူတွေအခုအမေစုထောက်ခံတဲ့လူတွေကရှုံးနေပြီရှုံးနေပြီဆိုတော့အမေစုထွက်မှာကိုသူတို့ကြောက်နေကြပြီဘယ်လောက်ထိဝမ်းနေဖို့ကောင်းလဲဦးကမင်းဆိုရဘာမသိညာမသိနဲ့ဟိုဇန်နဝါရီလ1ရက်နေ့မှာနှစ်ကူးမှာနှစ်တက်မှာအမေစုကိုလွတ်မယ်လို့ကျွန်တော်မျှော်လင့်ထားတယ်ကျွန်တော်ထင်ထားတယ်ပေါ့ကျွန်တော်ရဲ့အထင်ပေါ့သူပြောနေတာအဲဒါမှမဟုတ်ရှင်လဲဟိုလွတ်လပ်ရေးနေ့မှာဇန်နဝါရီလ4ရက်နေ့မှာအမေစုလွတ်လိမ့်မယ်ဆိုတော့ तू ကပြန်ထင်နေတယ်ဗားလေးထင်နေတာတော့ဦးငါမင်းဆိုရင်အမေစုလွတ်ပြီဆိုရင်အမအင်းနေဒီကလူတွေလက်ကဘာကိုထွက်သွားလိမ့်မယ်လက်ကဘာမှာလည်းသူတို့နေရာရိုက်တော့စားလို့ရမှာမဟုတ်ဘူးဘဲကဘာပဲသွားလို့ရမှာမသိဖြစ်နေနော်တန်လို့နော်ဗုဒ္ဓဂုဏ်ကြီးဆရာတော်နဲ့ဆွေးနွေးတဲ့ကောင်လည်းအတော်ပညာမဲ့တာပဲအကိုသူ့ကိုသွန်သက်ပေးနိုင်တော့အဲ့ဒါကအမတန်အရေးကြီးတယ်ဗျာဒီလူကဗုဒ္ဓဂုဏ်ကြီးဆရာတော်ကဘာဖြစ်နေလဲဆိုတော့ရုပ်မာတဲ့သူတွေရဲ့စာတွေကိုဖတ်နေတယ်အောက်မှာတချို့ပြေဗျာပါလေကိမှုချီဆိုတာပါလေနော်ကိမှုချီဆိုတာဂင်းချီဆိုတာမသိအဲ့ဒီစာတွေကိုလည်းဖတ်ပြီးတယ်
ตัวอาจจะช่วยลูกเรียบุรีผ่านนี่ก็ตัวไม่เส้นยากันเนี่ยยูเบียร์ออกมาโยมาเรียตุรีเยตัวอ่ะต้องช้ากันจิตแต่เพี้ยนเนี่ยถ้าก้าวมันก็สามหัวบุเสียเราก็ทรีบีเดียเสียเราน้ำเลยได้เพี้ยนเลยมั้งเนาะจะช่วยลูกเรียก็อาทิตย์เลยมีน้ำมีเนี่ยช้าช้ายากกว่ามีเนี่ยช้ายากกว่าสุดเบี้ยวเนี่ยโบราณก็เสียเราเนี่ยเบี้ยวเนี่ยเนี่ยไปทีลูกว่าจะน้องก็ก้าวไปทางได้ลูกเรียส่วนลูกน้ำเลยได้ก่อนที่ส่วนจะน้องลูกดอกเบี้ย
ဘယ်တွေ ပါ ကျွန်တော် မသိ ပါဘူး ဗျာ เนาะ ကျွန်တော် ရဲ့ account တွေက အမြင် နဲ့ ဖြတ် နေ တဲ့ အတွက် ကြောင့် ကျွန်တော် သတင်း တချို့ တွေ ကို ဟို ကျွန်တော် ဘက် မှာ ရှိ တဲ့ လူတို့ ယူဆား တဲ့ လူတွေ အချိန်မှာ ကျွန်တော် မ လိုက် တော့ ဘူး เนาะ မြန်မာ နိုင်ငံ ထဲ မှာ မဲခေါင် ဆွေးနွေး ပွဲ တွေ ပါ လုပ် ကျွန်တော် နိုင်ငံ ထဲ က ရှိ တဲ့ လူတွေ က စည်ရေး အမြင် အမတန် ကျေပြန့် တဲ့ လူတွေ ကို ပြော ရမှာ เนาะ စည်ရေး အမြင် နဲ့ ပတ်သက် လို့ ရှိရင် ကျေကျေပြန့်ပြန့် ကို တွေး နိုင် တဲ့ လူတွေ ရှေ့ရှေ့ဝေးဝေး ကို တွေး နိုင် တဲ့ သူတွေ ဖြစ် တယ် မြန်မာ နိုင်ငံ မှာ ရှိ တဲ့ အခု လက်ရှိ တက်မတော် ခေါင်းဆောင် က လူတွေ ပေါ့ ကျေကျေပြန့်ပြန့်နဲ့ဝေးဝေးလန်လန်ကိုမြင်နိုင်တွေးနိုင်တဲ့သူတွေဖြစ်တယ်ဒါစီးရေးအမြင်ပါတော့နိုင်ငံရေးအမြင်ကအဲ့နိုင်ငံရေးကလည်းနောက်ကနေပြီးတော့လိုက်လာတဲ့အတွက်ကြောင့်မြန်မာနိုင်ငံကအခုဒုက္ခရောက်နေတော့နိုင်ငံရေးအမြင်မကျေပြန့်ဘူးလားပေါ့နိုင်ငံရေးနဲ့အမြင်နဲ့ပတ်သက်လို့ရှိရင်စီးပွားရေးအဲ့စီးပွားရေးနဲ့ပတ်သက်လို့ရှိရင်သူတို့တိုင်နားမလည်ဘူးလေတွေ့ပါတယ်နားမလည်လို့
จ้าเนี่ยคุยไปพี่ๆเจ้าเนี่ยจั่วไปพี่ๆไอ้ตระวาฤาตรุมาอสาวานี่ไปดูแล้วสิตะชาตระวาฤาโหยันรู้ได้สิไม่ရှိอูยันรู้จ้ามาหมูมีจ้องก็ไปพี่ๆเราเลยๆมามาพี่เอามวยท้าลงยาชินเตจี้ก็มวยท้าลงยาเลยมีจောက်ได้แต่ตอนเลสันนี่ก็โอ้มีกวนจี้ดิโกจ้องปิดไข่นาโดสักกัดตองลงเลยยาอะล่ะก็อสาจุ้ยไปแล้วมาอจောက်เตียานี่เนี่ยมวยท้าล่ะผิดอสาจุ้ยท้าลงแล้วผิดเ